တန်း6ပြီးနောက်ပြီးနေချာစီပေါ့နော်နေချာစီပိတ်အေးတမီအေးအေးကျောက်က30ဒါတော့ကလေးကမှနေဖွာစားဖို့အောက်စီဝယ်လာအေးပါတမီကျေးဇူးပါဒါတော့ငွေသား2သိန်းပါအေးပါတမီကကျေးဇူးအေးတမီမြန်ဆူတောင်းတဲ့တခုပါတမီဖျားရှိကိုယ်တိုင်หลุจินในเฉยมาหลุพื้นยะပါซิหลุจินในเฉยมาแล้วหลุไหนมาเนาะเนี่ยตะมีเลยหุบมีบ่าอสงเลยไม่ใช่แต่คาจะแล้วเนเน่รอเนเน่สิทธิ์จะชื่อหยาบ่เนาะอึบปั่นก็ทําอมีแล้วกูเว้ยผีแล้วกูเนาะไม่มีชามไม่ได้สั่งบ่าหลุจินเลยบ่าไม่หลุจินมาอูบ่ามาแล้วไม่เอาซะรอกูเว้ยไปยะล่ะชอบพี่นาวเวนิจาซีบ่เนาะนิจาซีเอ๊ะๆๆเจ้าอ่ะ30ถ้าเรากลีมาเนี่ยคว้าซะออกสิเวล่ะเอ๊ะๆตะมี้เจ๊ซุบ่าถ้าเรางวยตา2เต็มมาเอ๊ะๆตะมี้แกเจ๊ซุตะมี้เอ๊ะนะเนาะดีขึ้นมางวย2เต็มอ่ะอายหมดเลยตะมี้อ่ะพอตะมี้เนี่ยเราหมดแล้วตะมี้อ่ะมีหายอ่ะแล้วก็ไปช่วยเนซาลีเนี่ยบ่เนาะตะมี้โอเคซาซาออมเมมาซิลงอ่ะตะมี้เลยเนาะจำมาอีลงงานจ่อจ้าบาซิနိုင်ငံจ่อမင်းသမီးဖြစ်ပါစေကြော်ကြပါစေလို့ဒီနေ့ဒီနော်ဟုတ်သမီးကအဖွားကိုလူချင်းနေရာတိုင်းမွေးနေမတိုင်းနေရာကြားအဲ့ဒါအဖွားရဲ့ဗီဒီယိုစတက်ထဲကသမီးထမင်းစားနေနေအော်ဖွားကိုမြင်လိုက်တဲ့အချိန်မှာဟိုတအားစိတ်ထဲမှာလေအေးသမီးဟာဒီဖွားတော့သွားလှူမဲဆိုပြီးတော့အဲ့နမ်စီနဲ့ဆက်သွယ်ပြီးတော့လာခဲ့ရဟုတ်ပါဟုတ်အာမြန်ဆူတောင်းတဲ့တခုကသမီးဖျားရှိကိုယ်တိုင်းหลุจินในเฉยมาหลุพื้นยะပါซิหลุจินในเฉยมาแล้วหลุနိုင်มาอ๋อมีมาซิตะมีเลยอู้อะกูดีโตเฉยมาแล้วด่าพ่อโอ๋บาไปผิดปอนเนาะอ้ายไม่หมดไปอ๋อตะมีเอ๋เนี่ยน่ะหมดดาตะมีเอ๋อะน่ะบ่าอะกูขึ้นมา1000 2000เนาะมันแน่ชาเนี่ยแหละอุษาตะมีอ่ะดิดิปะสัน2ตึ้งสอเนี่ยน่ะหมดดา2ตึ้งไม่กล้าอูนี่ดิมาอกงลงป่ะเฮ้ยหรอมะล่ะพ่อแล้วเลยวินตาเลยตะมีเอ๋เนาะวินตาเลยด่าตะมีจ้ะพ่อโอ๋ตุ้ยเฉยมาတော့ดิวิดีโอเเม่มาแล้วตุ้ยတော့วันเนี่ยอะกูคว้าพี้ล่ะดาตุ้ยတော့อะล่ะบ่าพ่อเนี่ยก็มาแล้ว1 1ตาဖြစ်တာပေါ့เนาะဖြစ်နိုင်တော့ဟိုตะมี้อายหลุไปขึ้นมาอ๋อตะมี้เอ๋ดิเนี่ยดิเลยตะมี้ออมมีมาบ่าออมมีตะมี้หลุไล่มาบ่าอ้ามังไงเนี่ยเนาะตะมี้ตะมี้เนี่ยสိတ်กูอ่ะตะมี้เนี่ยไอ้หลุหลุเเล้วบ่าดา2ไต้เลยหลุเป็ดเอ้บ่เอ้เปียวดาบ่ปิติဖြစ်ย่าดาบ่ปิติဖြစ်တယ်ပေါ့เนาะပြီးခဲ့နေ့လှူရတယ်ဒီနေ့လှူရမတူဘူးเนาะမတူဟုတ်တယ်ဒါဖြစ်နေကဆိုလဲထမင်းလေးတွေထမင်းတွေဟုတ်တယ်ဒီနေ့ကျတော့ဒါအိမ်နိုင်ရောက်လိုက်လှူရအောင်လိုက်လှူရအောင်နှစ်တိုင်းတော့အဲ့လိုဖြတ်သန်းဖြစ်တာပါเนาะဝင်နေတာအိမ်နိုင်ဒီကအဲ့လိုမျိုးဟို happy birthday သူယူစကိတ်မှုကြီးခွဲပြီးတော့တငယ်ချင်းနဲ့အဲ့လိုပြောဗာအဲ့လိုကြီးမွေးနေ့ပွဲလှုပ်တာဒါဒီလိုမျိုးလေးပေါ့เนาะ donation လေးတွေသွားမယ်လှူမယ်လွှတ်တာလေးလုပ်ပြီးအဲ့လိုမျိုးပို့ပြီးတော့ဟိုပျော်ရယ်ပေါ့เนาะဒီကအဆုံးနေမရှိတဲ့ခါကျတော့ဒီနေ့တော့มันได้ใส่ตัวชื่ออ่ะวะเนี่ยอึบปั่นเนาะครับทําอมีแล้วกูเว้ยผีแล้วกูเนาะมื้อนี้มาတော့အမှန်တော့အများကြီးလူချင်တာပေါ့နော်ဒီနေ့ကတော့ဒီသလားဘက်ကအဖွားရယ်နောက်ပြီးတော့ဒီကဦးလေးရယ်ပေါ့နော်နှစ်ယောက်ကိုလှုပ်ဖြစ်ပါတယ်ဟုတ်ပါပါလေးလှုပ်ဖြစ်လေးဟုတ်အာဆန်ပေါ့နော်တယောက်ကိုဆန်6ပြီး2အိတ်လှူတယ်နောက်ပြီးတော့ဒီစီပေါ့စီတပိတ်တာပါမယ်နောက်ကျုပ်အလုံး30တကက်ပါမယ်နောက်ငွေသားပေါ့နော်ငွေသားတယောက်ကို2သိန်းပေါ့လှုပ်ဖြစ်ပါတယ်ဟုတ်ဒါတော့ကျက်ဥပါဒါတော့နေဂျာစီပေါ့နော်ဟုတ်နေဂျာစီတပိတ်တာနောက်ပြီးတော့ဒါကတော့ငွေ2သိန်းပေါ့နော်ဟုတ်ဟုတ်မိလေးတဲ့ခါနဲ့ဟုတ်အနေခံလိုက်မွေးနေ့ချင်းကြမ်းမပါစေချမ်းသာပါစေအလောက်ကင်များလဲအဆင်ပြေလို့စီးပွားလာလာပါလားဒီရသားလို့တူးတဲ့ရင်မိသားစုပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုအသက်ရာကျော်ရှိအောင်ဆောင်ရှောင်းနှမ်းနိုင်ရေတူတော်ကောင်းများနဲ့တွေ့ပါစေတူယုံမာများနဲ့လွှဲပေးပါစေဗျာပဲဆင်းနေပြပါစေအသက်ရာကျော်တော့မနေချင်ဘူးကြာကြီးတော့မနေချင်ဟုတ်ပဲဆင်းနေပြပါစေဦးလေးလေဗီဒီယိုလေးမှာထဲဦးလေးအပြင်မှာပို့ပြမမျက်နာအရင်အကြည့်တည်းရှိကြည့်ရအရင်ကြည့်ကောင်းတယ်မိဘကိုလှုပ်ကြွေးနေသားသမီးမှုလို့ထင်တယ်ဟုတ်ပါဘူးဟုတ်မှန်ပါရသမီးလေးအဲ့လိုအမေနဲ့နှစ်ယောက်တည်းပဲဟုတ်ပါဘူးအဖေက၅နှစ်သမီးရဆုံးသွားတာဆိုတော့အဲ့လိုကိုမိဘပေါ်တည်တက်တဲ့အဲ့လိုမျိုးရှာကြွေးနေရဆိုတော့သမီးကလည်းအဲ့လို
ဟိုဥကိုဘောနော်ကိုချင်းလက်စားတယ်နောက်ပြီးတော့အဲအဲ့လိုမျိုးဘယ်လိုခေါ်မလဲစိတ်ထဲမှာဥကိုတွေ့တဲ့အချိန်မှာအရန်ဟိုဒါပွားအတွက်ပေါ့ဗောနော်လှူချင်သွားတယ်အဲကြောင့်မွေးနေ့မှာလာလှူဖြစ်တာပါဟုတ်မမီးရှာမင်းလည်းဆောင်ပါလို့ချင်းလဲဘာမလှူချင်ပါဘူးဘာမှလည်းမရအောင်ဆိုတော့သူလည်းပေးရတာအဲ့ငယ်တော့အများကြီးလာမွေးနေ့လည်းဆောင်ရအောင်ငယ်တော့လည်းဘာမှမပေးဘူးငယ်တော့ကတော့သူမမှတ်မိလို့နေမှာပေါ့နော်ဖက်နာလာမသိဘူးတစ်ခါပဲပြေးတာထီးလို့ရင်ထီးပေါ့နော်ဒါတော့ငယ်တော့ကတော့ကိုအားလေးနဲ့ကိုနိုင်ရနိုင်ရဆိုတော့မပြေဆုံးတော့လေငယ်အဲ့လိုမျိုးမွေးနေ့ဆိုတော့လိုအပ်တာလေးပဲပေါ့နော်အဲ့လိုမရှိပါဘူးအများကြီးတော့ကြောင်းတက်တယ်မလားလိုအပ်တဲ့ဟာနဲ့မွေးနေ့လက်ဆောင်နဲ့တိုးရရင်အဲ့လိုမျိုးရောပြီးကြိတ်ကြတာပေါ့ရောကြိတ်ရောကြိတ်ရောကြိတ်ကများနေဘယ်ဟာပဲဖြစ်ဖြစ်တက်ရှိဖေဟာငါတို့မိပါပဲမမေးပါတယ်မေမေအာတက်ရှိဖရားလေဟုတ်ဒီမှာကြီးမိဘကိုလှုပ်ကျွေးနိုင်ပါစေဟုတ်အဲ့ဆိုတော့သူဟိုဘောမိဘကိုဒီနေ့ဒီချိန်ဒီပေါ့နော်ပြည့်ပြည့်စုံစုံချမ်းချမ်းသာသာမထားနိုင်သေးဘူးလူရန်စိတ်လောက်ပဲထားနိုင်သေးရပေါ့နော်သူလည်းအများကြီးစူးစမ်းရအောင်ပါစူးစမ်းရဖြစ်ပါဒီမှာဒါသမီးရဲ့အမေအတက်တာမိဘဟုတ်ကဲ့ဟိုအားကြုံ60နာရီဟုတ်ဟုတ်လား50ပေါ့ဟာအာဒီဘောနော်ဒီနေ့မွေးနေ့မှာတော့ဒါဒီလိုမျိုးလေးလှူပြစ်တယ်ပေါ့နော်ဘာပဲဖြစ်အာကုသိုလ်အားလုံးပေါ့နော်ထပ်တူရပါစေဒီအားပေးရဲ့ပိတ်သက်တွေပေါ့နော်တို့ရဲ့အထမင်းရှင်ကျေးဇူးရှင်တွေကနေပြီးတော့ပေးရငွေကြေးတွေကိုစုပြီးတော့အခုလိုမျိုးလှူဒန်းနိုင်တာဖြစ်ပါတယ်အဲ့တော့ပွဲခေါ်ပေးရတူပိတ်သက်တယောက်စီတိုင်းပေါ့နော်ချစ်ခင်ပေးရပိတ်သက်တယောက်စီတိုင်းကျေးဇူးအများကြီးတင်ပါတယ်ဒီညနေပြောချင်ပါတယ်ဟုတ်သမီးကိုအဓိကပေါ့နော်သမီးကိုပွဲခေါ်ပေးရလူပေါ့အပစံပေးရလူပဲပြောရမှာပေါ့နော်အလုပ်လုပ်ပေးကြတဲ့လူတွေပေါ့ပေါ့နော်အလုပ်ပေးကြတဲ့လူတွေတကယ်ကျေးဇူးတင်တယ်ဒီလိုလူတန်းတွေလူရတယ်ရတ္တမှုခိုင်မာတာပေါ့နော်ဒီလိုတထောက်ကမြာထောက်တိုင်းလေးဖြစ်တဲ့ခါကျတော့အဲဒီကျေးဇူးတင်ပါတယ်လို့အခုလိုလူပွင့်ရတဲ့အတွက်လည်းပီတိလည်းဖြစ်တယ်ပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးပါ